နိုင်ငံသားပို့ကုန်ရငွေ25ရာခိုင်နှုန်းကိုဘိုးဘန်ကိုပေးသွင်းရပြီးအပြင်သတ်မှတ်ပေါက်ဈေးထက်ဈေးကွာခြားတာတွေကြောင့်ကုန်သည်တွေအရှုံးနဲ့ရင်ဆိုင်နေရတယ်လို့ကုန်သည်တွေကပြောပါတယ်။အောက်ခံပေးပို့ထားပါတယ်ခင်ဗျာ။မြန်မာတိုင်းနယ်စပ်ကနေကုန်သွယ်ရမှာပို့ကုန်ရငွေရဲ့25ရာခိုင်နှုန်းကိုဘူဝဘန်ကိုပေးသွင်းပြီးစစ်ကောင်စီဘူဝဘန်ကတတ်မှတ်ဈေးတိုင်းပြန်လည်ရောင်းချပေးသွားမယ်လို့အော်တိုဘာလ31ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဘူဝဘန်ရဲ့တတ်မှတ်ဈေးဖြစ်တဲ့အမေရိကန်ဒေါ်လာကိုမြန်မာငွေကျပ်2100၊ထိုင်းဘတ်တစ်ပတ်ကိုမြန်မာငွေကျပ်58ကျပ်နှုန်းနဲ့ပြန်လည်ရရှိပါတယ်။သွင်းကုန်လိုင်းတွေရှောက်ခွင့်ရဖို့ကုန်သည်တွေအနေနဲ့မကိုက်ကဲအောင်ကြံပန်းရှာဖွေပြီးပို့ကုန်တင်ဖို့နေရတယ်လို့နယ်စပ်ကုန်သည်တွေကပြောပါတယ်။မစံရောကုန်ပို့ကုန်မှာနိုင်ငံရောက်ပို့လိုက်တဲ့ပို့ကုန်ရငွေရဲ့25ရာခိုင်နှုန်းကိုဟိုအစိုးရဘဏ်ကိုဒီပြဿနာကိုရောင်းပေးရမယ်။ဘိုးဘဏ်ကိုရောင်းပေးရမယ်။85ရာခိုင်နှုန်းကတော့ကိုယ်ပြင်ပပေါက်စီနဲ့ကိုရောင်းပေးရတယ်။ကျောင်းအထွတ်ကျေရတော့ပြန်များသွက်လိုက်ရင်တော့တပတ်ကို22ကျပ်လောက်ကုန်နေကြရမိုင်းနဲ့ပြရတော့ပေါ့။အဆုံးဖြစ်နေတာပေါ့။အဲဒီကိုယ်စီရတော့ပို့ကုန်ကျဆင်းသွားမှာပေါ့။နိုင်ငံကပြင်ပူတဲ့ပို့ကုန်ကြီးနေကျဆင်းလာတာပေါ့။ကိုယ်သွင်းတော့ပုံမှန်လေပတ်တယ်ဒါနဲ့ဟိုလိုင်စင်ဘိုင်းနဲ့ပတ်တဲ့ရင်ပို့ကုန်နေရှိမှပဲသွင်းတော့သွင်းလို့ရမယ်ဆိုတော့ပို့ကုန်သမားတွေကလည်းဟိုမကိုက်ရင်ကိုက်အောင်ရှာရတာပေါ့ကြံပန်းပြီးတော့ပြီးတော့သွင်းကုန်သွင်းနေတာကိုအဲသွင်းကုန်သွင်းနေတယ်ဆိုရင်ပို့ကုန်ထိုးနိုင်မှအဲ့ဒီပို့ကုန်မှာရတဲ့ပတ်စံနဲ့သွင်းကုန်ပြန်လျှောက်ခွင့်လိုင်စင်ပြီးတယ်အဲ့လိုမျိုးတစ်ဖက်မှာလည်းကုန်သည်တွေအနေနဲ့သွင်းကုန်ရရှိဖို့ပို့ကုန်ကိုရှုံးကန်တင်ဖို့နေရပေမဲ့သွင်းကုန်လိုင်စင်ရရှိဖို့ခက်ခဲတာကြောင့်တရားမဝင်ကုန်သွယ်မှုတွေပြုလုပ်နေရတယ်လို့ကုန်သည်တွေကပြောပါတယ်။ပြီးခဲ့တဲ့အော်တိုဝါလာ9ရက်နေ့ကတရားမဝင်ဝင်ရောက်လာတဲ့ကုန်ပစ္စည်းတွေကိုနေဆက်ဒေတာနဲ့ကုန်သွယ်မှုလမ်းကြောင်းတွေအပြင်ပြည်တွင်းတူလောင်ယုံနဲ့ဈေးကွက်တွေအထိဝင်ရောက်စစ်ဆေးအရေးယူသွားဖို့ဒုစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးစိုးဝင်းကညွှန်ကြားခဲ့ပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီပူးပေါင်းဖွဲ့တွေကထိုင်းကုန်စီတင်ဆောင်တဲ့ယင်တွေကိုဖမ်းဆီးစစ်ဆေးတာတရားမဝင်တင်ဆောင်လာတဲ့ကုန်စီတွေအပြင်ယင်နဲ့ယင်မောင်းတွေကိုပါဖမ်းဆီးတာတွေလှုပ်ဆောင်နေပါတယ်။ဒါအပြင်စစ်ကောင်စီကခဲတတူအလူမီနီယံပရစေးကျက်တော်နီနဲ့စိုက်ပျိုးသီးနှံစတဲ့ကုန်စီတွေရဲ့25ရာခိုင်နှုန်းရောင်းချရမွေကိုဘိုးဘန်ကတတ်မှတ်ဈေးတန်းရောင်းချရမယ်လို့ထုတ်ပြန်ခဲ့ပါတယ်။ဒီကိစ္စတော့ပြောမလားကိုကြီးအခုပေါ်လက်ကြီးကအဲ့လိုမြင့်နေတယ်ဆိုရင်တင်သွင်းရတဲ့တင်ပို့ရတဲ့လူတွေလည်းမကြဘူးတင်သွင်းရတဲ့လူတွေလည်းမကြဘူးအဲ့ဒီကမှရောင်းဝယ်နေကုန်မှာပေါ့ပို့ပြီးတော့အမှန်တော့အခုအစည်းအဝေးနဲ့ပတ်သက်ပြီးတော့ရှော့ရှော့ရှူရှူလုပ်ပြရတယ်ပူပြီးတက်တက်တတာနဲ့နည်းနည်းဆန်းဆန်းပြအောင်မဟုတ်ပဲဈေးကွက်ကိုရှာပေးရမယ်ဆိုတော့ပြောင်းပြန်လုပ်လိုက်တယ်လို့ဖြစ်တယ်ကုန်တွေတွေ့တဲ့ကုန်တွေကိုဆိုက်ပြိုးတဲ့တောင်သူရောဒါတို့ကမိကိုလိုပဲချိတ်ဆက်နေတာကုန်တွေကအရေးအတွက်နေသွားပြီဆိုဒီဘက်ကတောင်သူကအတင်းငံကမပြုံးနိုင်တော့ဘူးဟိုအဲ့လိုကတော့ဈေးပေါ်ပေါ်နဲ့ရောင်းရတာရှိတယ်လွတ်ပြရတာလည်းရှိတယ်အဲ့လိုမျိုးကြောင့်ရှိ short ပြီးတင်တယ်ဗော2024 2025ဘန်နာနေ့ဖြစ်တယ်ဧပြီလကနေဂျွန်လအထိမြောက်ပြည်နယ်စပ်ကနေပို့ကုန်ဒေါ်လာ30တန်းကျော်သွင်းကုန်ဒေါ်လာ33တန်းကျော်ရရှိထားပါတယ်ဒါအပြင်2024 2025ဘန်နာနေ့အတွင်းမြောက်ပြည်ကုန်သွယ်ရေးဆောင်ကနေပို့ကုန်ရမွေအမေရိကန်ဒေါ်လာတန်း300ကျော်သွင်းကုန်ရမွေတန်း900နီးပါးရရှိထားပြီးကုန်တယ်မှုပမာဏအမေရိကန်ဒေါ်လာတန်း1000နီးပါးလျားထားတယ်လို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ကျွန်တော်အောင်ခံပါ